Hello မဲမင်္ဂလာပါဒီတစ်ခေါက်မှာတော့ကျွန်တော်တို့ project evaluation လုပ်မဲ့လူတွေသိထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်ပြပြပေးသွားပါမယ်ပြီးလို့ရှိရင်တစ်ဆက်တည်းမှာပဲကျွန်တော်တို့တခါတည်းလုပ်လို့ရတဲ့ခေါင်းစဉ်လေးတွေဆက်လုပ်သွားမယ်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီ project evaluation လုပ်မဲ့လူကဒီ objective ကိုလုံးမဲ့ objective ပေါ့နော်အဲ့ဒါကိုတော့ develop လုပ်တတ်အောင်နော်ဟုတ်ပြီ objective develop လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့က methodology ဟုတ်နော်ဘယ် method နဲ့သုံးပါလဲကျွန်တော်တို့ qualitative method လား quantitative method လား methodology လို့ပြောလို့ရှိရင်ဒီထဲမှာကျွန်တော်တို့ data collection tools တွေကဘယ် collection tools တွေသုံးပါလဲပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ sampling တွေလုပ်ရမယ်ဆိုလို့ရှိရင်လည်းဘယ် sampling method တွေသုံးပါလဲပေါ့နော်အဲ့ဒါမျိုးလေးတွေလည်းကျွန်တော်တို့စဉ်းစားတတ်ဖို့လိုသေးတယ်ပေါ့နော်ဟုတ်ပြီအဲ့ဒါတွေလုပ်တတ်သွားပြီဆိုရင်ရောကျွန်တော်တို့နောက်ထပ်ဘာလုပ်ဖို့လိုသေးလဲ data management လည်းလုပ်တတ်အောင်ကျွန်တော်တို့က qualitative data ဆိုလည်း manage လုပ်ရမလို့ quantitative data ဆိုလည်း manage လုပ်ဖို့တော့လိုသေးတယ်အဲ့ဒါတွေမှမရလို့ရှိရင်လည်းဒါလုပ်ရတာနည်းနည်းခက်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဘာသိဖို့လိုလဲဆိုရင် data analysis skill လေးတွေလည်းသိဖို့လိုတယ် data analysis လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့က statistical knowledge မှာမရှိလို့ရှိရင်တော့ data analysis လုပ်ဖို့ကနည်းနည်းခက်တယ်ပေါ့နော်အဲ့တော့ statistical knowledge လည်းရှိဖို့လိုသေးတယ်နောက်တစ်ခုကဟုတ်ပြီဒါတွေသိပြီဆိုရင်နောက်တစ်ခုဘာလိုသေးလဲဆိုရင်ကျွန်တော်တို့က data interpretation skill လည်းလိုသေးတယ်ကျွန်တော်တို့ဘယ် data တွေကိုကောက်ပြီးဘယ်လိုမျိုး interpret လုပ်မယ်ဆိုတဲ့ဟာပေါ့နော်ဟုတ်ပြီဒါတွေသိအောင်လည်းပြီးပြီလားဆိုတော့လည်းမဟုတ်သေးပြန်ဘူးကျွန်တော်တို့ဒီ software လေးတွေအကြောင်းလည်းသိဖို့လိုတယ်အနည်းဆုံးတော့ Excel တို့ SPSS တို့ R တို့ပေါ့နော်တချို့ကဆိုရင် starter တို့ဘာတို့ရှိပါတယ်ဒီသုံးခုလောက်သိလို့ရှိရင်လည်းကျွန်တော်တို့မစိုးပါဘူးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စလုပ်ကြည့်အောင် objective ဘယ်လိုလုပ်မလဲကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပဲလုပ်ပါဟုတ်နော်ရိုးရိုးရှင်းရှင်းလေးပဲလုပ်အဲ့တော့ဒါလေးကိုခဏထားလိုက်မယ်ကျွန်တော်တို့ project ရဲ့နမူနာလေးကျွန်တော်တို့သွားကြည့်အောင်ဟုတ်ပြီကျွန်တော်တို့ဒီမှာဟုတ်နော်ပြီးခဲ့တဲ့ဗီဒီယိုတွေကြည့်ဘူးလို့ဆိုသိပါတယ်ဒီမှာကျွန်တော်တို့တိုင်းတော့မယ်ဟုတ်ပြီနော်တိုင်းတော့မယ်ဆိုလို့ရင်ဒီမှာဒီပုံမူတည်ကျွန်တော်တို့သွားတိုင်းတာဘာကိုသွားတိုင်းပါလဲ increase ဖြစ်လားတို့ဘာတို့ညာတို့စသဖြင့်ဟုတ်ပြီနော်ဝင်ငွေကောင်းလားတို့ဟုတ်ပြီနော် market ကောင်းလားတို့သူတို့ရဲ့ရည်တွေကောင်းလားမကောင်းလားအဲ့ဒါကဒါဘာကိုသွားတိုင်းရလဲဆိုလို့ရှိရင်ကျွန်တော်တို့က project ရဲ့ performance ကို evaluation သွားလုပ်တာပဲဟုတ်နော်အဲ့လိုဖြစ်တဲ့ကြောင့်မို့ကျွန်တော်တို့က objective လို့စဉ်းစားလိုက် objective ဟုတ်ပြီနော်အမေပြောလိုက်လေရတယ်ဟုတ်ပြီနော် The main objective of the study is to evaluate the performance of our project နော်ဟုတ်နော်လို့ရှိရင် specific objective တွေကတော့ဟုတ်နော်ဒါပါပြောချင်တယ်ဒါကတော့ grammar ကြီးပဲထားတာအဲ့တော့ specific objective တွေအကြောင်းကျွန်တော်တို့ကဘာသိမှလဲဆိုဒါတွေပဲဟုတ်နော်ဒါလေးကျွန်တော် copy ပြလိုက်ဒါပဲကျွန်တော်ဆိုလို့ရှိရင်တော့ဒီမှာဗျာခဲ့တာပဲဟုတ်နော် to understand to explore to know to investigate တို့အဲ့ဒါတွေကတော့ကျွန်တော်တို့နှစ်လက်ကြည့်လိုက်ရင်သိပါတယ်နော်
ဒါပဲဟုတ်နော်ဒါဆိုအကျဉ်းကျွန်တော်တို့ objective ရတာဟုတ်နော်ကျွန်တော်တို့တကယ်သိချင်တာ project ရဲ့ performance ကိုသိချင်တာဟုတ်ပြီနော်အဲ့တော့ overall objective ကကျွန်တော်တို့ project ရဲ့ performance ကိုသိဖို့အတွက်ဟုတ်ပြီနော်ဒုတိယကျတော့မသိဖို့အတွက်လဲဆိုလို့ဒုတိယကဘာလဲဆိုလို့ချင်း specific objective လေးကျွန်တော်တို့ကိုသိချင်တာပဲကိုထည့်လိုက်တယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီအဲ့ရနေပြီးတော့ကျွန်တော်တို့ကဘာလို့ပို့လို့ရလဲဆိုရင်ကျွန်တော်တို့ခုနပြောထားတယ်ဟုတ်နော်ဒီမှာကျွန်တော်တို့ methodology အကြောင်းလည်းသိဖို့လိုသေးတယ်ဟုတ်နော်အဲ့တော့အဲ့ဒီ methodology တွေကိုမစဉ်းစားခင်ကျွန်တော်တို့ကဘာလို့ပို့လို့ရလဲဆိုဒီမေးခွန်းတွေကိုရဖို့အတွက်ဆိုရင်ငါတို့ဘာ information တွေလိုတာလဲဟုတ်နော်ကျွန်တော် income statement target farmer အကြောင်းသိချင်တယ် stable market အကြောင်းသိချင်တယ်ဟုတ်နော် quality ရော yield အကြောင်းသိချင်တယ် quantity ရော yield ရော quality ရော yield နော်အဲ့တော့ကျွန်တော်တို့ကဘာ information လိုချင်တာလဲကျွန်တော်မှာ income လို့ပြောလို့ရှိရင်ကျွန်တော်တို့ကဟုတ်နော် income လုံးနဲ့ပဲ what is your income လို့မေးရလို့ရှိရင်ရပြီဆိုရင် what is your income ပဲဟုတ်နော်ဒါဆိုလို့ရှိရင်လည်းဒီမှာဘယ်မှာသွားရအောင်လဲဟုတ်နော်ဒါမျိုးလေးတွေဟုတ်နော်ကိုသိချင်တယ်နော် how many acres do you ဒါမျိုးလေးတွေဟုတ်နော်ဒါမျိုးလေးတွေဟုတ်နော် quality C ကလည်းကျွန်တော်တို့ကရီးကိုတခုခုပြောင်းလဲနိုင်တယ် fertilizer အသုံးပြုမှလည်းရီးကိုတခုခုပြောင်းလဲနိုင်တယ်ဟုတ်ပြီနော် pesticide အသုံးပြုမှလည်းရီးကိုတခုခုပြောင်းလဲနိုင်တယ် GAP practice တွေသုံးတာလည်းရီးကိုတခုခုပြောင်းလဲနိုင်တယ်ပြီးတော့ကျွန်တော်တို့ဒါလေးတွေထည့်မိမယ်ပေါ့ဟုတ်ပြီနော်ဟုတ်နော် grade အင်းရောက်တဲ့ဟာတွေက grade ဘယ်လောက်ရလဲစသဖြင့်ဒါမျိုးလေးဒါဆိုလို့ရင်ကျွန်တော်တို့ကဒါဆိုရင်ဒါ information ဒါအကြမ်းမြင့်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့ရနေပြီးတော့ကျွန်တော်တို့ကရတယ်နော်ရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဗာလဲဆိုတော့ get data collection tools သုံးပါလေအဲ့တော့ what is your income လို့ပြောတဲ့ဟာတွေမှန်တယ်မှာဟုတ်ပြီနော် what is your income လို့ where do you sell your product လို့စသဖြင့်ဒါတွေကကျွန်တော်တို့ကဘာလို့ပို့လို့ရလဲဆို survey လုပ်ပို့လို့တာဟုတ်ပြီနော် survey လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့ရလဲဆို questionnaire လို့ဟုတ်နော် questionnaire လို့questionnaire တွေတချို့ဟာတွေကတော့ကျွန်တော်တို့က FGD focus group discussion လုပ်ပြီးမှထွက်လာမယ့်ဟာတွေရှိတယ် in depth လိုက်ပြီးမှထွက်လာမယ့်ဟာတွေရှိတယ်ပေါ့နော်ဒီကတော့ကျွန်တော်တို့က
ဒီမှာဒီ information တွေအကုန်လုံးကကျွန်တော်တို့ questionnaire နဲ့ကောက်ပြီးတော့သုံးသပ်မှာတွေဖြစ်တဲ့အတွက် questionnaire လို့သုံးလိုက်တယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်တို့ကဒါတွေမလားဘူးနောက်ထပ်ဘာတွေလိုချင်သေးလဲပေါ့အဲ့တော့ကျွန်တော်နောက်ထပ် objective နဲ့တော့မဆိုင်ဘူးဆိုပေမဲ့လည်းကျွန်တော်တို့ထည့်သွင်းစဉ်းစားသင့်တာတွေရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ general information လေးတွေပေါ့နော်general ကဘာလဲဆိုလို့ရှိရင် each of respondent လို့ general of the respondent လို့ပြီးလို့ရှိရင် education of family member တို့ဟုတ်ပြီနော်ပြီးရင်ဘာတွေရှိအောင်လဲပြီးလို့ရှိရင် family support ဖြစ်တဲ့ member ပေါ့နော်ဟိုမိသားစု9ယောက်ထဲမှာဘယ်နှယောက်ကဝိုင်းကူလုပ်ပေးလဲဆိုတဲ့အကြောင်းအရာလေးတွေပြီးရင်လုံးရှိလားမရှိဘူးလားဒါတွေကြောင့်သူဒုက္ခရောက်တာတွေဘာတွေကျွန်တော်တို့ဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့ဒါမျိုးလေးကျွန်တော်တို့မေးသင့်တယ်ပြီးလို့ရှိရင်အားသာ library ခုအကြောင်းတွေမေးသင့်တယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ထည့်လို့ရလားဘာလားမသိဘူးဆိုရင်ဘာလဲဆိုရင်machinery တော့မလို့ပေါ့နော်အဲ့ဒီမှာ machinery service တွေဟုတ်ပြီနော်ဒါမျိုးလေးတွေကျွန်တော်တို့ထည့်သွင်းစဉ်းစားပြီးတော့မှကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်ဒီမှာမေးခွန်းမေးမှာဟုတ်ပြီနော်အဲ့ဒါပြင်ကိုကျွန်တော်တို့ကဘာတွေသိကျင်သေးတာလဲဟုတ်ပြီနော် challenges တွေအကြောင်းသိကျင်သေးတာလားဟုတ်ပြီနော်ဒါမျိုးတွေလည်းကျွန်တော်တို့ထည့်သွင်းစဉ်းစားလို့ရတယ်ဟုတ်နော်အခုလောဆယ်ဒီစာပေးရဆိုလို့ကျွန်တော်တို့က questionnaire နဲ့တင်ကျွန်တော်တို့ကောက်ပြီးတော့ပြီးသွားမှာဖြစ်တယ်ပေါ့နော် focus group discussion တွေပါတယ်လုပ်စရာမလိုဘူးဟုတ်ပြီနော်ဒါတော့ကောက်လိုက်လို့ရှိရင်ကျွန်တော်တို့ဒီဖြေရဘာလို့ focus group discussion တွေလုပ်စရာမလိုတာလဲဆိုတော့ကျွန်တော်တို့လိုချင်တာဒီ information ပဲလိုချင်တယ် increase income ဖြစ်လားမဖြစ်ဘူးလားသိချင်တယ်ဟုတ်ပြီနော် stable market ကြောင်းဘာလဲညာလဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာ90 95စသဖြင့်ဒါမျိုးလေးတွေပြောထားတယ်အဲ့လိုဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့က100%မအောင်မြင်ဘူးလို့ဆိုတာပေါ့နော်100%မအောင်မြင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအောင်မြင်တဲ့လူတွေရှိသလို failure ဖြစ်တဲ့လူတွေလည်းရှိနိုင်တယ်ဟုတ်ပြီနော်အဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ case study လို့ပုံစံမျိုးမေးသင့်တာရှိရင်မေးမယ်ဟုတ်ပြီနော်ဘာလို့လဲဆိုလို့ရှိရင်အောင်မြင်တဲ့ကောင်တွေကဆိုလို့ရှိရင်ဘယ်လိုမျိုးလုပ်လို့အောင်မြင်သွားတာပေါ့ဟုတ်ပြီနော်ဒါမျိုးလေးတွေကျွန်တော်ထည့်သွင်းပြီးလို့ရတယ်ကြာချုံးသွားတဲ့လူကလည်းဘယ်လိုလုပ်လို့ကြာချုံးသွားတာဒါမျိုးတွေပြီးလို့ရတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ပြန်ကြည့်ရမှာဗာလဲဆိုလို့ရှိရင်ဒီလိုဖြစ်လာဖို့အတွက်ဆိုလို့ရှိရင် project ကဘာလုပ်ပေးတာလဲဟုတ်ပြီနော်သူတို့ကိုဒီမှာ grant တွေပေးတာတွေရှိတယ်ဟုတ်ပြီနော် collective market မှာပါလားမပါလားလို့ပြောတာတွေရှိတယ်ဟုတ်ပြီနော်သင်တန်းရတာတွေကိစ္စတွေရှိတယ်အဲ့လိုဟာမျိုးဆိုလို့ရှိရင်ဒါတွေကကျွန်တော်တို့ရဲ့ရည်တွေနဲ့ဆက်ဆိုင်နေတယ်ဟုတ်ပြီနော်အဲ့လိုဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ကဒီမှာ general အောက်မှာပဲထည့်တဲ့ဘယ်မှာပဲထည့်တဲ့ဟုတ်ပြီနော်ဟုတ်နော်ပြီးရင်ဒါမျိုးတွေကျွန်တော်တို့ထည့်သွင်းပြီးမေးလို့ရတယ်ဒါတွေကဘယ်ကနေလာလဲဆိုအတလွတ်လာတာတခုမှမပါဘူးเนาะဒါတွေအကုန်လုံးကဒီမှာ age ဆိုလို့ရှိရင်လည်း age ပေါ်မူတည်ပြီးတော့သူတို့ရဲ့
အထွန်းနှုန်းတွေပြောင်းလဲသွားလားဝင်ငွေတွေပြောင်းလဲသွားလားဂျန်ဒါပေါ်မူတည်ပြီးတော့ထွန်းနှုန်းတွေပြောင်းလဲသွားလားဝင်ငွေတွေပြောင်းလဲသွားလား education မှာမူတည်ပြီးဝင်ငွေတွေပြောင်းလဲသွားလားမပြောင်းလဲဘူးလား family member ပေါ်မူတည်ပြီးတော့ family member ကြီးတာသေးတာပေါ်မူတည်ပြီးသူတို့တခုပြောင်းလဲတာရှိလားဟုတ်ပြီနော်ကိုယ့်ရဲ့မိသားစုဝင်တွေကဝိုင်းကူအလုပ်ထမ်းမှာဝိုင်းကူပေးခြင်းအပြင်သူတို့တခုခုပြောင်းလဲသွားတာရှိလားအကျွေးယူနိုင်တာမယူနိုင်တာဟုတ်ပြီနော်အကျွေးရှိတာမရှိတာပေါ်မူတည်ပြီးပြောင်းလဲလားဟုတ်ပြီနော်အားသာ livelihood ရှိတာဥပမာကြက်မွေးငှက်မွေးတခုခုပေါ့နော်ဈေးရောင်းစသဖြင့်ဒါမျိုးလေးတွေရှိတဲ့လူနဲ့ဆိုရင်အခြားဘာမှမရှိတဲ့လူနဲ့ဆိုကွာခြားမှုရှိလားပြီးလို့ချင်း set တွေကို access တွေဖြစ်တာကိုပိုင်ပိုင်တာဒါမှမပိုင်တာပေါ်မူတည်ပြီးတော့သူတို့တခုခုပြောင်းလဲတာရှိလားပေါ့နော်အခက်အခဲတွေကဘယ်လိုတွေရှိတာလဲဒါကြတော့ကျွန်တော်တို့က project ကသင်တန်းတွေပေးထားတာရှိတယ် grant တွေပေးထားတာရှိတယ်အဲ့ပေါ်မူတည်ပြီးရတယ်ပေါ်မူတည်ပြီးတော့သူတို့ဘာပြောင်းလဲသွားလဲဒါမျိုးလေးတွေကျွန်တော်တို့ထည့်သွင်းစဉ်းစားပြီးတော့ဘာလုပ်အောင်လဲဆိုလို့ရှိရင်မေးခွန်းပြင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က objective စဉ်းစားတတ်ပြီဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့မေးခွန်းလေးတွေကျွန်တော်တို့ထည့်သွင်းစဉ်းစားတတ်ပြီအဲ့တော့မေးခွန်းတွေကလည်းကျွန်တော်တို့ကဒီမှာတိုက်ရိုက်မေးတဲ့မေးခွန်းတွေပဲအဲ့တိုက်ရိုက်မေးတဲ့မေးခွန်းတွေပေါ်မှာကျွန်တော်တို့ကတခုခုလေးတွေကျွန်တော်တို့နည်းနည်းလေး supporting ဖြစ်မဲ့မေးခွန်းလေးတွေထည့်သွင်းစဉ်းစားပြီးတော့ထပ်မေးတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ဒီလောက်ပါပဲနောက်နေ့ကြလို့ရှိရင်ကျွန်တော်ဒီမေး question ကိုကျွန်တော်တို့အသေးစိတ်ထပ်ပြီးတော့ question နဲ့ format ပေါ်ထည့်လိုက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့က question နဲ့ထွက်လာပြီဆိုလို့ရှိရင်လူဘယ်နှယောက်ကိုကောက်အောင်ပါလဲဟုတ်ပြီနော်အဲ့ဒါကကျွန်တော်တို့က sample size ပုံမူတည်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်နှယောက်ကိုတော့ကောက်သင့်ပြီဆိုပြီးတော့ဥပမာအယောက်400လား450လား300ကျော်လားဆိုပြီးတော့ထွက်လာလို့ရှိရင်ကျွန်တော်တို့ကဒီ survey လုပ်တယ်ဆိုတာကကျွန်တော်တို့က population တစ်ခုလုံးကိုကျွန်တော်တို့က generalize လုပ်ဖို့အတွက် survey လုပ်ခြင်းဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီကျွန်တော်တို့ကောက်လိုက်တဲ့အယောက်400 500ကဒီ population ကိုကိုစားပြုဖို့အတွက်ဆိုလို့ရှိရင်ဘယ်လို sampling method တွေသုံးပြီးကောက်အောင်ပါလဲဟုတ်တယ်ဒါတွေကတော့ကျွန်တော်အရှိ video file တွေမှာတင်ထားတာရှိပါတယ်ကျွန်တော်ပြန်ချိတ်ဆက်ပြီးတော့ပြောပြပေးမယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲနည်းနည်းလေးစဉ်းစားတတ်သွားမယ်လုပ်တတ်သွားမယ်လို့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ဘိုင်ဘိုင်